ဒီခေါက်လဲဒါကျွန်တော်ပြောပြရရှိလဲပေါ့နော်အဓိကတော့ကျွန်တော်တို့တနိုင်ငံလုံးကဒါရေဘေးနဲ့ပတ်သက်တဲ့ကိစ္စတွေအာရုံစိုက်နေတဲ့အချိန်မှာနောက်ွယ်မှာစကားဆိုင်လှုပ်ရှားမှုတွေကိုကျွန်တော်တို့သိဖို့လိုအပ်တယ်ပေါ့နော်အဘာကြောင့်လဲဆိုတော့စစ်ကောင်စီအနေနဲ့ဒါပြည်သူလူထုအကုန်လုံးကဒါရေဘေးနဲ့ပတ်သက်ပြီးတော့အသက်အန္တရာယ်နဲ့ပတ်သက်ပြီးတော့စိုးရိမ်နေကြတဲ့နောက်ွယ်မှာဒီအ
ဲ့ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးသူအစည်းအဝေးလုပ်တယ်ပေါ့နော်အဲ့ဒီအစည်းအဝေးမှာသူကဘာပြောလာလဲဆိုတော့သူကဒီတနိုင်ငံလုံးကိုပေါ့နော်အဓိကတော့ဒီတကောင်စရင်ကောက်ဖို့ပေါ့နော်တကောင်စရင်ကောက်ဖို့ဆိုတာကသူရွေးကောက်ပွဲအတွက်ရည်ရွယ်တာပေါ့တကောင်စရင်ကောက်ဖို့အတွက်ဒီရေဘေးတင်နေပြည်သူတွေကဒီနေရက်ဒီပိုင်းခြောက်ခွာသွားပြီဆရာကြီးရဲ့မျိုးပေါင်း50ကျော်ဦးနဲတာမှမဟုတ်တာအဲ့တော့အဲ့မျိုးကဒါရေဘေးတင်ပြည်သူတွေအနေနဲ့နေရက်ကိုပြန်လာဖို့ဆိုပြီးသူကပြောတယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ဒါကျွန်တော်နည်းနည်းလေးအရင်ပြောချင်တာကအဲဒီကောင်နေမလို့မဆာမနာပေါ့နော်ရေဘေးတင်ပြီးတော့ဒုက္ခရောက်လို့ထွက်ပြေးနေရပါတယ်ဆိုမှပြန်ခေါ်ပြီးသူတို့အာဏာအတွက်ကိုဒါအတုံးချခြင်းသေးတယ်ဆိုတဲ့အားလေးကိုကျွန်တော်လည်းမြင်တယ်ပေါ့နော်ဟိုကိုရောငငယ်တော့ဟာတယ်မှာပေါ့နော်ဒါဟိုចောင်းတက်ဘွားတယ်မှာညီလေးကဟိုအမြဲတမ်းတငယ်ချင်းနေတယ်ပြောဖြစ်တယ်ပေါ့နော်အလူဘွားရောက်လာပြီးတော့ဒီမြန်မာနိုင်ငံမှာလူဖြစ်ရကြုံမနှက်ဘူးလူဖြစ်ရကြုံမနှက်ဘူးနဲ့ဒါဒီလိုဟိုခန်းစားချက်နဲ့ဟိုပြောတဲ့စကားလုံးတွေရှိတယ်ဘာကြောင့်လဲဆိုတော့အခုညီလေးရှိမှပြောတဲ့ပြည်သူတွေဟိုဒုက္ခရောက်နေတဲ့အချိန်မှာပဲဒါစစ်တပ်ကသူတို့လှုပ်ရှင်နေခုနဟိုတကောင်စင်းကောက်တာတော့ဘာတော့ဒီအမျိုးမျိုးတော့ကတွေပေးနေတာပေါ့နော်စစ်အာဏာရှင်တွေဒါကိုတို့ပြည်သူလူထုအပေါ်မှာဒုက္ခတွေပေးနေတာအခုမှမဟုတ်ဘူးเนาะရှိမှလည်းအဲကိုတို့ဟိုကလေးဘွားတွေရမှာပေါ့เนาะဒါဆိုကိုဆိုရင်ဟို1989ခုနှစ်မှာဝေးဘွားခဲ့တဲ့ခါကျတော့1988ရေခဲတော့เนาะဟိုနောက်တစ်ခုကအဲ2000တန်ခါရေခဲ2008နာကိမုံတိုင်းအခု2021နေလေးဟိုအာဏာသိမ်းမှုဖြစ်စဉ်ပေါ့เนาะအဲ့ဒီရှိမှမှာဟိုကိုမမိလိုက်တာကဥတ္တန်ရေခင်းပေါ့ဥတ္တန်ရေခင်းကတော့1900ကိုတို့84ခုနှစ်ပေါ့နော်84ခုနှစ်မှာဒါအဲဥတ္တန်ကတော့ကိုတို့ဟိုဟိုကပ္ပကုလသမဂ္ဂအထွေထွေတွေ့ရမှုကြောင့်ဖြစ်ခဲ့ဟုတ်တယ်ဟုတ်တယ်ဥတ္တန်ဆုံးသွားပြီးတဲ့နောက်ပိုင်းအောင်ဒါဥတ္တန်ကိုကိုတို့မြန်မာနိုင်ငံအကြောင်းသူအကြောင်းသားတွေရတယ်ဒီမှာခုနဂူဘိမ့်မှန်ဖြစ်ဖို့ရေကိုဆန္ဒပြတာပေါ့ဆန္ဒပြရင်ကနေမှဒါစစ်တပ်ကနေပြောဒီကိုတို့အကြောင်းသားတွေကိုတက်ခဲ့တာပေါ့နော်အဲ့ဒီ1984ခုနှစ်ခေတ်ရမှာဒီចောင်းသားတွေကိုတက်ခဲ့တာဘယ်လိုတက်ခဲ့လဲဆိုတော့ခုနကလို့ကရင်ကားတွေလည်းဟုတ်ចောင်းသားတွေကိုကျိတ်ပြီးတော့တက်ခဲ့တာလူထောင်နဲ့ရှိပြီးတော့နော်အဲ့လိုတက်ပြတ်ခဲ့တယ်နောက်78ဒါအရေးခင်းမှာဆိုရင်လည်းဒီလေးဟိုကြီးလိုက်လို့ရှိရင်ခတို့ចောင်းသားတွေဆန္ဒပြចောင်းသားတွေပြည်သူလူထုတွေကိုဒါတနတ်တွေနဲ့ပြစ်တက်ခဲ့တာဒါထောင်နဲ့ရှိပြီးတောင်နဲ့ရှိပြီးပြစ်တက်ခဲ့တာပေါ့နော်အဲ့ဒီနောက်ပိုင်းမှာဒါ2000ဒါရွှေဝါအရေးခင်းလို့လည်းခေါ်ရဲပေါ့နော်အဲ့ဒီမှာလည်းတန်ကားတွေကိုရရဆက်ဆက်ကိုဒါပြစ်တက်ခဲ့တာဒီအာနာရှင်တွေကဟိုချေခေဆက်ဆက်ကလေးကမှဒါဟိုလောက်ချက်တက်ဖြတ်ခဲ့တာပေါ့နော်ပြည်သူတွေအပေါ်မှာနောက်တစ်ခု2008နာကေမုံတိုင်းတို့ဘာလို့ဆိုတာဒါတန်ရွှေတို့လက်ထက်မှာညီလေးကမတည်တင်းမတည်ထိုင်ပဲနဲ့ဖြစ်ရမယ်ဟောင်းပြည်သူတွေကိုတည်တယ်မလားဟိုဒီလိုအသိပညာတွေမပေးရဲလို့တိမ့်နေရှိပြီးတည်ခဲ့တယ်ပေါ့နော်အခု2021မှာလည်းဒီအာနာတိတ်မှုဖြစ်စင်ပေါ့အာနာတိတ်မှုဖြစ်စင်နေမှာဒါတို့ကိုရိုနွေဦးဒေါ်လာရင်းပေါ်ပေါက်လာပေါ့နော်နွေဦးဒေါ်လာရင်းမှာလည်းဒါကိုရိုရဲ့ပြည်သူတွေရဲ့အိုးအိမ်တွေမိရှို့တာတွေဟုတ်တယ်မလားအခုလက်ရှိဒါရေနဲ့တက်တာတွေနော်ဟိုလေနဲ့ဘုံကျဲတက်တာတွေအမျိုးမျိုးတွေကိုဒီလေးကတက်ပြတ်ခဲ့ဘလောက်ဒီထက်လဲစစ်တက်ကထပ်ရုံမအောင်ပါပဲသူတို့ကတော့ဒီကိုရိုပြည်သူတွေရဲ့ဟိုလူအငိုက်ပေါ့နော်အငိုက်ကိုလူအငိုက်ကိုဖမ်းပြီးတော့ဒါသူကစစ်အခုဆိုပြည်တွင်းစစ်ဖြစ်နေကြီးလေပြည်တွင်းစစ်တဲ့တဲ့မှာသူကရာတလူဟိုဟာစစ်တပ်ရဲ့လုံးလေးလှုပ်ထားရှိတဲ့ပုံစံအတော့လူအငိုက်ကိုတို့ပြည်သူတွေကအခုကတောကတွေများပြီးတော့ရေပေးနဲ့ပတ်သက်ပြီးတော့ဟုတ်တယ်အငိုက်မိတာဒီအငိုက်မိရတဲ့အချိန်မှာလူအငိုက်ကိုသူကစောင့်ပြီးတော့တခြားတစ်ပတ်မှလာရုပ်မှလာမဲ့အစီအစဉ်တွေသူတို့မှရှိတယ်ရှိရဟုတ်တယ်လူအငိုက်ဖမ်းတယ်နောက်တစ်ခုကရာတိဥရုအငိုက်ဖမ်းတယ်ဟုတ်တယ်ပထမကတော့မျက်စိမပြတ်ပါတော့ခုနလူငိုက်ရာတိဥရုငိုက်ပထဝီငိုက်အဲ့လိုငိုက်တွေဖမ်းပြီးတော့မှဒ
ta di ana chin ni ye yau ma le yau ma tha chi le so raw ta ko ro wa che tamai ni wo pyan chi chi bi lo myet shi ma pyet saung chi wo lo le bo no ni le haut de sia yi a ai lo ni tha ma le sia yi sia yi pyo da le ne lak khan ne bo no chano a phit pyet kle na khu chi ye a prathama ta khu ha ja raw chano wo di 2000 no a kaisa a 2000 no a le a lo myo bae a ai lo wa chano nge de yo no a di yang gung ma da tan ga yee khin phit de အဲ့တော့တကယ်ဖြစ်တာတော့ဒါတန်ဃာတော်တွေနဲ့စစ်တပ်နဲ့ဖြစ်တာဒါပေမဲ့ကျွန်တော်တို့ကနေမန်နေရဲ့လူတွေဆိုတော့ကျွန်တော်တို့ဘယ်လိုကြားလဲဆိုတော့ဒီမွတ်စလင်လူမျိုးတွေနဲ့ဒါဗုဒ္ဓဘာသာခုံကြီးတွေဖြစ်တယ်ဆိုပြီးကျွန်တော်တို့ကြားသိရအဲ့တော့ဒါကဘာကိုညှဉ်းပန်းလဲဆိုတော့ဖြစ်စဉ်တစ်ခုဖြစ်တိုင်းမှာနောက်ွယ်မှာဒီလူမျိုးကွဲလွဲချက်တွေရှိနေတယ်သူတို့တရင်အမားတွေလွှင့်လိုက်တယ်အဲ့ဒီပုံမှာပြည်သူတွေအငိုင်းမိရဲဆိုတဲ့ကိစ္စပေါ့နော်အခုဆိုရင်လည်းဒါရေဘေးကြီးကကြီးကြီးမားမားဖြစ်နေရဖြစ်နေတဲ့အနေအထားမှာနောက်ွယ်မှာသူတို့ဘာတွေလုပ်နေလဲသူတို့ဘာတွေလုပ်နေလဲအခုသူတို့ခြေလမ်းနေစလာပြီသူတို့ဒါပါလေတကောင်ပြည်လုံးကျောတကောင်စီရင်အတွက်အဲတကောင်စီရင်ကောက်မယ်ပြီးရင်ရွေးကောက်ပွဲလုပ်မယ်ပေါ့နော်ဒါပေမဲ့သူတို့ကကျွန်တော်သိပါတယ်ဒါတနိုင်ငံလုံးအတိုင်းနာသူတို့လုံးလုံးမရပါဘူးတော်လိုင်းတက်တီဆိုတာကဒါမန္တလေးနဲ့အနီးဆုံးဒါမရရဆိုရင်စခန်းပေါင်း35ခုတိတိမ့်ပြီးသွားတယ်ဒီလိုနေရာထိရောက်လာနေတာမှာဒီကောင်တွေဘလို့မလုံးလုံးမရဘူးကြည့်ရမယ်ဆိုတော့ရုံဖတ်ရှင်တဲ့သဘောပေါ့နော်အဲနောက်တစ်ခုကကြာသူတို့ကဒီနောက်ဥပါပေါ့နော်ဥမာလေးတကောဘာလဲဆိုတော့ဒီလိုမျိုးပေါ့နော်ဒီတင်းဥမာတို့ကရေကြီးရဲ့တင်းပေါ့နော်အကြီးရဲ့နောက်ွယ်မှာသူတို့ဒီလိုမျိုးလှုပ်တယ်လို့ဟိုကျွန်တော်တို့ရင်းနှောင်းကဒါကြည့်ခဲ့ဦးတဲ့ဒါကိုရီးယားပေါ့နော်တောင်ကိုရီးယားဇာတ်ကားဆိုလဲအဲ့လိုမျိုးပဲအဲသူတို့ဒီဘာလဲဂွန်ဂျူမျိုးတစ်မျိုးမှာပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဒါចောင်းသားတွေနဲ့စစ်အာဏာရှင်နဲ့ဒါဖြစ်ကြတယ်ဖြစ်ကြတဲ့မှာအတွင်းနဲ့မှဒီစစ်ကောင်စီအဲ့လိုပေါ့စစ်အာဏာရှင်ကလုံချင်တိုင်းလုပ်လို့ရတဲ့ဥစ္စာတည်င်းတွေကပြင်ပေါက်ပေါက်ကြမသွားဘူးအဲ့ဒီခေတ္တကပေါ့နော်ကျွန်တော်ဒီ88နဲ့လဲဒါမတိမ်မရင်လို့ကျွန်တော်သိရတယ်ပေါ့နော်အဲ့လိုပုံစံမျိုးပဲစစ်အာဏာရှင်တွေကသူတို့ဖြစ်စဉ်တစ်ခုပေါ့ဖြစ်လာပြီပေါ့နော်ကြီးကြီးမားဖြစ်စဉ်ဖြစ်လာပြီဆိုနောက်ကမှသူတို့ရဲ့တက်ချိုသွေးခွဲတာတို့ပြီးလို့ရှင်နောက်ထပ်သူတို့ဒီအကျိုးရှိမဲ့အရာတွေသူတို့လှုပ်သွားတယ်အဲ့ဒီအရာတွေကိုသူတို့လှုပ်သွားတွေ့ရတယ်ပေါ့နော်ဆိုင်အခုနောက်ဆုံးဆိုရင်သူအဲ့ဒီဒါစက်တင်ဘာလ18ရက်နေ့ကပြောခဲ့တဲ့စကားလေးတစ်ခုလည်းရှိတယ်အဲ့ဘာလဲဆိုတော့ရေဘေးကြောင့်ဆုံးရှုံးမှုအခုလောက်ထိကြီးမားလိမ့်မယ်လို့သူမမျှော်လင့်ထားဘူးဆိုပြီးတော့ပြောထားတယ်အဲ့တော့ပြောရမယ်ဆိုရင်ဆရာကြီးရဲ့ဟိုဖြစ်စဉ်တိုင်းဖြစ်စဉ်တိုင်းမှာ तू အဲ့လိုမျိုးပြောခဲ့တာကြီးရဲ့2021အာဏာသိမ်းပြီးတဲ့အချိန်မှာလည်းအာဏာသိမ်းတဲ့အချိန်မှာပြည်သူတွေဒါဟိုဆန္ဒတွေပြကြတယ်လက်နက်တွေကင်ကြတဲ့အချိန်မှာမင်းအောင်လိုက်ထွက်ပြောတာရှိတယ်ဟိုဒီလောက်ထိဖြစ်လာလိမ့်မယ်လို့ तू မမျှော်လင့်ထားဘူးလို့ပြောတယ်ပေါ့နော်အဲ့လိုမျိုးပြောခဲ့တယ်အဓိကကတော့ညီလေးသူတို့ကသိတယ်ဘာဖြစ်ရင်ဘာဖြစ်မယ်ဆိုတော့သိတယ်အဲ့မကုနာလုံးဒီလေးရှင်းမှပြောတယ်မမျောလင့်ထားဆိုရယ်စကားလုံးဟိုအလကားပြောတာပေါ့နော်ဘာကိုလှုပ်လိုက်လို့ရှင်ဘာဖြစ်မယ်ခုနရှင်းမှကိုပြောခဲ့တဲ့လူအငိုက်ပေါ့အဲလူတယောက်ကဘယ်ရှင်ရထမင်းစားလဲဘယ်ရှင်ရအိတ်လဲဒါကိုဒီကောင်တွေကမျက်ရှင်ပြစောင့်ကြည့်တာအခုတော့လှုပ်လာဆိုရင်ဒါလူအငိုက်ပေါ့ညတကောင်ကြော်တွေမှာပဲဘုံကျဲတာဘုံကျဲတာဟုတ်တယ်မလားဘုံကျဲတယ်ဒီတို့ခုတော်လိုင်းရင်အင်အားကောင်းလာလို့ရှင်ဒီလိုရေးဟိုမိုးရွာတဲ့အချိန်မှာရောပြီးတော့မှခုနကဆယ်ဖောက်ချလိုက်လို့ရှင်တဲ့မလားဟိုကဖြစ်မယ်ဆိုတော့ဒီကောင်တွေကတိပြီးသားဒါခုနဖြစ်လိမ့်မယ်မထင်ဘူးလို့ဆိုတော့စကားလုံးကဟိုတော့ချောက်ပြောတာပေါ့နော်တကယ်တမ်းကဒီကောင်တွေကတိပြီးသားအခုဟိုပြန်လူအငိုက်ကိုပြန်ကြည့်မယ်ဆိုရင်လည်းကိုတို့ခုနဟိုပြောခဲ့တဲ့ဒီဥတန့်ရေးခင်းတို့ဘာလို့ဆိုရလဲ1954ခုနှစ်မှာပဲဒီចောင်းသားတွေကိုမနက်နှစ်နာရီတကယ်အိတ်ကောင်းနေတဲ့အချိန်မှာအဲ့လိုမျိုးကရင်ကားနဲ့ကြိတ်ပြီးတော့ဟိုကဖြစ်တယ်ခုနောက်ကိုယ်တို့ဒီတန်ခါရေခင်းဆိုလဲမနေ့2နာရီ3နာရီမှာဖုန်းเจ้าနေဝင်စီးပြီးတော့လုံးလေးလုံးထရှိတယ်ပေါ့အခု2021အာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာလဲဒါကိုတို့ပြည်သူတွေပြည်သူလူထုတွေတကယ်နှိမ့်နှိမ့်ဆက်ဆက်အိတ်ပျော်ပြီးနေပြီဆိုတဲ့အချိန်မှာခုနဘုံကျဲတာပေါ့ဘာကြောင့်လဲဆိုတော့ဒီအငိုက်တွေကိုသူကစစ်တိုက်တဲ့အခါမှာတည်ပြီးသားအဲ့ဒါအကြောင်းကိုတို့ပြည်သူတွေဒီကောနောက်ပြီးတော့ကိုတို့ဟိုတော်လိုင်းရဲဘော်တွေကလဲသူစစ်တပ်ရဲ့အငိုက်ကိုပြန်ပြီးတော့ဟိုစောင့်ကြည့်ရမှာပေါ့နော်စစ်တပ်မှာပါလုံးလေးလောက်တာကြည့်တယ်စစ်တပ်မှာမနေ့ကင်းဆိုတန်းစီလာဘယ်နေ့ဆိုရင်ဒါပါရှိလေဒါတယောက်နဲ့တယောက်ကစစ်တိုက်နေတဲ့ကြောင့်ရန်သူရဲ့အားနဲ့ချက်မိမိရဲ့အားနဲ့ချက်ကိုအမြဲတမ်းမျက်ရှိမပြတ်စောင့်ကြည့်နေရမှာဥပမာညီလေးနဲ့ကိုနဲ့ဟိုဥပမာပြောတာပေါ့နော်ဒါရန်ဖြစ်တယ်ညီလေးနဲ့ကိုနဲ့ရန်သူဖြစ်သွားပြီဆိုညီလေးကခွန်အားကြီးတယ်နောက်ပြီးတော့ကိုခန်းပညာတိုက်ကွန်ဒိုတို့ပါတော့အကုန်လုံးတက်တယ်ဒါပေမဲ့ကိုကဘာမှမတက်ကိုကဗလန့်လေးပဲဒါပေမဲ့ညီလေးနဲ့ကိုကရန်ဖြစ်လို့ရှိရင်ကိုကရှုံးပါလေစစ်တက်နဲ့အခုလိုအဲ့ပုံစံမျိုးပဲဒါပေမဲ့ညီလေးရဲ့အားနဲ့ချက်ကပါလေကိုကညီလေးကိုနိုင်ကျင်လို့ရှိရင်ရှောင်းပြီးတော့ရှောင်းရိုက်တဲ့ရိုက်ရရမယ်ဒါနော်ရှောင်းရိုက်ဘယ်လိုပဲဖြစ်ဖြစ်ညီလေးကိုနိုင်ဖို့
်ကိုတော့လိုတယ်အဲ့ဒါကြောင့်ဒီအငိုက်ပေါ့နော်ဒီစစ်တပ်ကလည်းဘလို့ရုံမှားမလဲသူကဒီခုနဟိုချောင်းရိုက်တယ်လို့လည်းဒီကောင်စစ်တပ်ကရုံမှားအောင်မှာပဲဟုတ်တယ်ဟုတ်တယ်ကိုတို့ရဲ့ပြည်သူတွေရဲ့အငိုက်တော်လိုင်းရဲဘော်တွေရဲ့အငိုက်ကိုစောင့်ဆောင်ပြီးတော့ဒါချိတ်ချောက်ဒီထက်ရုံမှားလာမယ့်ဟာတွေရှိသေးတယ်လို့ပြောချင်တာ။အာဟုတ်တယ်ဆရာကြီး။အဓိကတော့ဆရာကြီးအခုလက်ရှိကကျွန်တော်ကဒါရေပြီးပဲအဲကျွန်တော်ပြောရေပြီးကလည်းရေပြီးတက်ပေါ့နော်။တော်လိုင်းကြီးကလည်းတော်လိုင်းကြီးသူ့အချိန်နဲ့သူသွားနေရပေါ့နော်။အဲ့လိုနေထားမှာဒါဆက်ကဆရဲ့ဒါလှုပ်ရှားမှုတွေတွေကတချို့တူပါပေါ့နော်။သူပြောတာလည်းတကောင်စင်းလုံမယ်။အဲတကောင်စင်းကောက်မယ်ပေါ့နော်။အဲ့ဒီကိစ္စတွေလည်းရှိရဲ။နောက်တစ်ခုကဒါလေချောင်းကဘုံကျဲနေတဲ့ကိစ္စတွေလည်းရှိတယ်ပေါ့နော်။နောက်တစ်ခုကဆရာကြီးဒါဒီရက်ထက်မှဒီဆက်ကဆကလှုပ်ရှားမှုတွေပေါ့နော်။အခုကဒါရည်ကြီးမှုနဲ့ရောပြီးလောက်လာတဲ့အရာတွေရှိရအဲ့ဘာလဲဆိုတော့ဒါရှေ့မှာဆိုရင်ဒါဒီစေရီဖောက်ချတယ်ဆိုပြီးတော့ဒါတန်လျာရှိတဲ့သတင်းတွေလည်းကျွန်တော်ကြားရတယ်ပေါ့နော်ဒါစမုံစေတို့ဒါအဲကျွန်တော်ဒီစမုံစေဆိုလို့ရှိရင်လည်းဒါနေပြည်တော်နဲ့အနည်းဆုံးအထိတော်လိုင်းအရာတွေရောက်နေတဲ့အချိန်မှာဒါဝန်ရင်းမျိုးမှာရှိတဲ့စမုံစေဖောက်ချတယ်နောက်တစ်ခုကဒါနေပြည်တော်မှာဆိုလို့ရှိရင်လည်းဒါပေါင်းလောင်းစေပေါ့နော်ပေါင်းလောင်းစေဆိုလို့ရှိရင်လည်းဒါနေပြည်တော်ဆိုရင်ဂရနီတက်တွေကအနည်းဆုံးဖြစ်တယ်အဲ့လိုနေထားမှာဒါရည်ကြီးရည်ချမ်းမှုတွေဖြစ်စေခဲ့တယ်အဲ့အဲ့လိုအချိန်နေပေါ့နော်နောက်ဆုံးအခုတစ်ခေါက်ဆိုရင်သူကဘာလုပ်လဲဆိုတော့ဆရာကြီးရဲ့ဒီကရှင်ပြည်နယ်ဘက်ကပေါ့နော်အဓိကတော့မြန်မာပြည်အထက်ပိုင်းကဒီတွန်လိုင်းအင်အားစုဟိုဆင်းလာလို့မရအောင်သူ့အနေနဲ့ပိတ်ဆို့ရှင်တဲ့သဘောမှရှိတယ်အခုဒီရက်ထဲဆိုရင်ဒါရွှေကူကနေပြီးတော့ဗမော်ဘက်ကိုဒါကျွန်တော်ဟိုရက်ကလည်းပြောပြတယ်ဗမော်ဘက်ကိုသွားတဲ့ဒါတင်မော်ငါးစီးနဲ့သူလူလက်နဲ့ရိတ်ခါတွေတင်သွားတယ်ဒါလည်းသိရှိဖို့လိုတယ်ပြောရေဘေးကလည်းရေဘေးတကြောင်ပေါ့နော်တွန်လိုင်းတရင်းတွေကလည်းစစ်ကောင်စီရဲ့လှုပ်ရှားမှုလည်းမပြတ်သိဖို့လိုအပ်တယ်စစ်ကောင်စီအနေနဲ့ဒီဘက်ကရည်ပြီးအကြောင်းပြပြီးနောက်ွယ်မှာသူ့ရဲ့ဒါသူ့ရဲ့စီးရင်နဲ့ပတ်သက်တဲ့လှုပ်ရှားနေရာရှိတယ်အဲ့ဒါတကြောင်ပေါ့နော်အဲဒါရွှေကူမျိုးကနေဗမော်ဘက်ကိုတက်တယ်ဒါပေမဲ့ဒါမြစ်ချင်းနေရာရောက်တဲ့အချိန်မှာဒါ KP KIA နဲ့ PDF တပ်ဖွဲ့တွေကဒါပြစ်ခတ်တိုက်ခိုက်လို့ဒါအဲ့နားမှာတဝဲဝဲလဲလဲဖြစ်နေရလို့လည်းသိရတယ်ပေါ့နော်အဲတချို့သတင်းတွေမှာဆိုပြန်ဆုတ်သွားရလို့တော့မှကြားသိရတယ်အဲနောက်တစ်ခုကကြတော့ဒီကဏီမျိုးတဲကိုကဏီမျိုးတဲကိုစစ်အုပ်စုရဲ့ဒါစစ်ကောင်စီရဲ့တင်မောအုပ်စုရောက်နေရဆိုပြီးသိရတယ်အဲ့ဒါလည်းကျွန်တော်သတိထားဖို့လိုအပ်တယ်ဟုတ်တယ်ညီလေးဟုတ်တယ်ဒီအခုဖြစ်စဉ်နောက်ပိုင်းမှာဆိုရင်ခုနရေတက်နဲ့လေတက်ကိုပဲစစ်တက်ကနေပြီးတော့အားပြုတ်ပြီးတော့တုံးချနေတယ်ကိုတို့ဒီဒေါ်လာရေးရဲဘော်တွေမှာတော့ခုနလိုရေတက်တို့ဟိုလေတက်တို့မရှိဘူးဆိုတော့ခုနကိုတို့ရဲ့အငိုက်ပေါ့နော်အငိုက်ကိုဖမ်းပြီးတော့သူ့ရဲ့အားသာချက်နဲ့ပဲဒါစည်ရေးလှုပ်ရှားမှုလေးအများဆုံးလောက်လာတာကိုတွေ့ရတယ်အဲ့ဒါကြောင့်ကိုယ်တို့ဒေါ်လာရေးရဲဘော်တွေရောဒေါ်လာပြည်သူအနေနဲ့ရောစစ်ကောင်စီရဲ့အငိုက်ကိုမမိဖို့ဒါဟိုထက်ခါထက်တာတလဲပေါ့နော်ဟိုကျွတ်တင်ဟိုအတိပေးကျင်တာပေါ့အာဟုတ်ကဲ့ပါဒါအခုပြောသွားရဆိုလို့ချင်းဒါစစ်ကောင်ဆောင်မင်းအောင်လှိုင်အနေနဲ့ဒါစက်တင်ဘာလ9ရက်နေ့ရပါပေါ့နော်သူ့အနေနဲ့ရွေးကောက်ပွဲပြန်လုပ်ဖို့ဆိုပြီးတော့ဒါစစ်ဘေးရှောင်နေတဲ့ပြည်သူတွေကိုဒါနေရပြန်လာဖို့ဆိုပြီးတော့သူ့အနေနဲ့ဒါမညာမတာပေါ့နော်မဆမနာပြောထွက်တယ်ပေါ့နော်သူတို့အာဏာကိုဒီတိဆောက်ရေးအတွက်သူတို့အာဏာလွှဲပြောင်းရေးအတွက်ကိုဒါဖိတ်ခေါ်နေတာပြန်ခေါ်နေတာတွေရှိတယ်။တကယ်တမ်းကျတော့ဒါပြည်သူတွေအနေနဲ့ကဒါစစ်ဘေးရောအဒါရေဘေးရောကြောင့်ဒုက္ခအသေးအံရောက်နေတဲ့အချိန်မှာစစ်ကောင်စီကသူလုံးဆရာရှိတာကိုတဆင်ချင်းလှုပ်သွားတာသူတွေ့ရတယ်ပေါ့နော်။နောက်တစ်ခုကဒီလက်ရှိရေကြီးနေတဲ့အချိန်မှာစစ်သင်္ဘောတွေအုံပြုပြီးတော့ဒါတော်လိုင်းတပ်ဖွဲ့တွေရှိနိုင်မယ်ထင်တဲ့နေရာတွေကိုစစ်သင်္ဘောတွေနဲ့ရိတ်ခါတွေပို့လာလူလက်နက်ခဲကနေပို့နေတာရှိတယ်။အဲ့တော့ဆိုတော့ဒီလက်ရှိဒါတော်လိုင်းပြည်သူတွေအနေနဲ့ဒါရေဘေးရတဲ့ရေဘေးတကြောင်ပေါ့နော်နောက်ဒုတိယတစ်ပိုင်းကတော်လိုင်းရင်းနဲ့ပတ်သက်တဲ့စစ်ကောင်စီရဲ့လှုပ်ရှားမှုတွေကိုလည်းသတိပြုတင်တယ်စစ်ကောင်စီအနေနဲ့ရေဘေးကိုအကြောင်းပြပြီးနောက်ွယ်မှာလှုပ်လာနိုင်တဲ့အခြေအနေတွေကအများကြီးရှိတဲ့အတွက်ဒါအတိသတိပြုနိုင်ဖို့အတွက်ကျွန်တော်နဲ့ဆရာကြီးနေဝင်အောင်ကဒါတင်ဆက်ပေးခြင်းဖြစ်ပါတယ်ဗျာကျေးဇူးအများကြီးတင်ပါတယ်